ဒိုင်နာစီလုံညီညွတ်ရေးပါတီကလွှတ်တော်ကုသလေရွေးချယ်မှုကိုဇူလိုင်လကုန်ပြီးရွေးချယ်သွားမယ်လို့ပြောခဲ့ပါတယ်။ဒီတဲ့ရင်ကိုဥအောင်သူကပြေပို့ထားပါတယ်။ရွေးကောက်ပွဲကော်မရှင်ကကြေညာထားတဲ့ဒီနေ့မှကျင်းပပေးမယ်ဆိုတဲ့2024ရွေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့လွှတ်တော်ကုသလေလောင်းတွေကိုဒိုင်နာစီလုံညီညွတ်ရေးပါတီကဇူလိုင်လအကုန်မှာအပြီးရွေးချယ်သွားမှာဖြစ်ပါတယ်။ ဒီလိုရွေးချယ်သွားမယ်လွှတ်တော်ကုသလေလောင်းတွေကိုပါတီဌာနချုပ်ကနေခန့်အပ်သွားမှာမဟုတ်ပဲမြို့နယ်ပါတီရုံးတွေကနေတင်ပြလာတဲ့ကုသလေတွေကိုစီစီရွေးချယ်သွားမှာပဲဖြစ်ပါတယ်။ဒီလိုရွေးချယ်သွားမယ်လွှတ်တော်ကုသလေလောင်းတွေကိုပါတီဌာနချုပ်ကနေခန့်အပ်သွားမှာမဟုတ်ပဲမြို့နယ်ပါတီရုံးတွေကနေတင်ပြလာတဲ့ကုသလေတွေကိုစီစီရွေးချယ်သွားမှာပဲဖြစ်ပါတယ်။ဒီလိုရွေးချယ်သွားမယ်လွှတ်တော်
ဆိုရင်လွတ်တော်ကိုသူတည်းမှာခင်တိုင်းရင်သားတော့ပါ ਉ ပါပဲမပါဘဲနဲ့ဘယ်မှာတိုင်းရင်သားတွေပြည့်ဆိုရင်ဒါသူတို့အောက်ခြေရဆိုရင်တော့ ਨੇ စကားပြောမယ်ဌာနချုပ် ਨੇ မဟုတ်ဘူးမင်းတို့ခင်တိုင်းရင်သားတော့ပါလက်ရှိအချိန်မှာတော့တိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီအနေနဲ့ပြည်နယ်နဲ့တိုင်းဒေသကြီး14ခုစလုံးကိုဝင်ရောက်ရှင်ပြိုင်မှုလှုပ်ဆောင်နေပါတယ်။လက်ရှိမှာမြို့နယ်ပါတီရုံးပေါင်း305မြို့နယ်တဲက142မြို့နယ်ကိုတော့မဲဆန္ဒနယ်အကုန်လုံးဝင်ပြိုင်သွားမှာပါ။ကျန်တဲ့မြို့နယ်တွေမှာတော့သူတို့ပါတီအတွက်နိုင်ခြေများနိုင်တဲ့နေရာတွေမှာပဲဝင်ရောက်ရှင်ပြိုင်သွားမှာဖြစ်ပါတယ်။မြို့နယ်တစ်မြို့နယ်ပါပြည်သူ့လွတ်တော်မြို့သားလွတ်တော်တိုင်းဒေသကြီးလွတ်တော်လေးရောက်အဲ့ဒါတမျိုးနယ်မှာတူဆာရွေးရနော်အဲ့တော့တမျိုးနယ်မှာဆိုရင်အချမ်းအဖျင်းမဲဆန္ဒနယ်မြေ၄ခုရှိတယ်အဲ့တော့တို့ပြောတယ်142မြို့နယ်ဆိုတာကတော့အဲ့ဒါဟာတူအပြည့်ဝင်မယ်အဲ့တိုင်းရင်းသားစည်းလုံးညီညွတ်ရေးပါတီအနေနဲ့တက်ဆိုင်ရာပြည်နယ်နဲ့တိုင်းဒေသကြီးတွေကမြို့နယ်တွေမှာဝင်ရောက်ရှင်ပြိုင်တဲ့ကိုယ်စားလှယ်လောင်းတွေကိုဒေသအလိုက်ကတိုင်းရင်းသားလူမျိုးတွေကိုပါရွေးချယ်သွားမှာဖြစ်ပါတယ်ကျွန်တော်အောင်သူပါခင်ဗျာ